အောင်မြတ်တာမင်းသားကြီးဘာဖြစ်သွားတာလဲကျွန်တော်ရဲ့ channel လေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and subscribe လေးနဲ့အားပေးခဲ့ပါအောင်ခင်ဗျာကျေးဇူးတင်ပါတယ်